Hello, Mingalava. A gentleman, Mahala, amazing, a pate pido, because a paga, geno, Piopia vipipare. Davi Melo, a good car, tapido, no set way, new jar, a mea poma, tapido, geno galeve, any chin nipoma, piano, don't tapido, a tibido vale. Avula lesuro, the set only in the land, the town, the set lima. Mahala, a make 10 years on the town, leisubido. ชัดถั่วละเลยสัชชินิกันนี่3000กันนี่อตวินลุงเหงเลยบ่เปียมวยมินิยาตะเตตะแท้กูติบีลงปี้ดูกูตะแห่ไล่บีเดดีอัจฉะเนี่ยปัดเสร็จพี่แล้วถ้ากะที่จนเราดิพัสสิมะอะละกันนี่พี่แล้วจินญาเยท่องไล่ตากูดีทุบเปลี่ยนเจ็ดก็รอตรุเยมาอมาเว้ลูกจนเราปะนามะเปล่าจินเลยถ้ากะแล้วแต่ตรุอนิเนี่ยกะติญญะตะปี้ยิงเนี่ย ภาษีอกองเตพอพี่တော့สิญญ์เสียปิสุยะเมสุเรนอเสร็จเวญญ์จาเจติแลปาลาเออเนท่องเสร็จติหน่วยอูตอลายีดันจอกภาษีอานายุมะอะละกันนี่พี่တော့จนเราดูดิ 20 ปีที่กบาติดีอไตหมดเปียอสิอกตันจะพี่แล้วเบลูย่องนี่เลยสุดากะติจะบาดิอเนจะอถันจะตับเป็ดตับเปจั่นพุปิดุสิปิสวดิซะเนสิตะเยอซวยอยู่นามิเป็ดเนี่ยยัดติณีเลยสิตะกะถ่าพี่แล้วชัชชินิกันนี่พี่แล้วซ้องเสร็จนั้นนี่ตะแท้มวยมะเนยาสุบิแล้วจีญญาละเดอะเฉ็ดกะรอตอตออยิมม้อเสียบาเบตรุอั่วกะรอตั่วกะตองเบ้ปี้ไล มิ่งมันเนี่ยเราไม่เอาไปเปลี่ยนอะไรอยากก็ไม่เปลี่ยนเลยอายุมีไว้ไม่รู้คริสต์คิดนี่เลยมาอะไรดูเยอะบัวดาวกูเปลี่ยนจิตเมื่อสุนีรอบเนี่ยแต่ชีก็เนี่ยท้องเสียอุบลียาปีดูลูดูกูเสียชีวิตปีแต่ดีปีดีปีแต่เทวียาเมื่อสุดรู้เปลี่ยนทางได้เลยลูกเอริอปอมาชีกันบีโรมามาอะไรกันนี่รู้ตาไม่เข้าใจตาตาจีบอกเปลี่ยนจิตเมื่อสุนีท้องเสียอุบลีวิกา ปีดูเดียวลงว่าเล่มขันบูเป็ดเพี้ยจังจีนยาท่าละจ้าบาบีเอ็ดเนี่ยท้องเสียงสาวอเซนเดมายูยูบีโรพี่อเมทเท่ากันสู้ยูรีเป็ดพี่ดีปีดูเดียวลงว่าเล่มขันเดอเซนเด็กกูมาอะไรกันเนี่ยบีโรเอ๋อเลยสาวอเซนเล่กันกันบีโรเว่ทวีอเมทเท่าละลูมาพี่เนี่ยคุยหนอมาหูลักขันเสียเลยจะมีชีวิตเนาะเอ๋อเลย ปุ่นเวลินเนี่ยไม่เปลี่ยนเลยช่วยด้วยแล้วสิพัสสิอันนายูมุ่ยเสวะแต่มารอการอไม่ได้อาณาเต็มที่เราทุกอย่างนั่นแต่ไม่ดีแต่ยังไม่เว้นลงว่าสิมาไม่ตุจองปีดูอารมณ์ก็ตบหัวได้ชินีบาลีปีดูปีปากก็อารมณ์เล่นนั่นแหละทบปอกเออจะเพื่อพัสสิอันนายูอพักก็ปีดูลูดูจะอยู่ตรงโลกอ่อนอยู่มีชัวเอมีชัว สัตว์ยังพงยิ่งจังตาดานาจังหนูเพชรสีบีบงเจตเข็ดตากะล้วยลูกบ้ามาดูมันลงเนี่ยดีลูกลูกชิ้นอาพิเลเวตุขเนี่ยยาดูไม่เตะบ่าวเอ็ดดีลูกลูกลีลีตุยอันเนธากะขยี้ตัวเนี่ยเนียลูกงั้งไก่เนี่ยบงจีบีบีพิจวบเออสิตาอันเตนิเนกี้ตาเนเนทั้งสองปีทั้งลูกยาดีโอลุงเกดี สิตาก็ลุกเตะเสนาชิเล่ทุกคนเนี่ยเสงานี่เล่ว่าลุกเตะชิลทุกคนเนี่ยกูจะรอจุนโรดีเสียเดล่าเบย์อเมริกาเนี่ยจะทุบเลยตัวสิตาดินเนี่ยอารมณ์ดีนี่ลุกเตะที่ปีทั้งลุยอะไรสูบพิลาโรเอ็ดมากก็มากก็มาเนี่ยอุบลีก็มีวุ้นพินิเลยเอร่าก็เลยเว้ยปีดูลุกเดียสันเดียร์ แต่เท่านั้นสิเนี่ยแต่เดียดบ่ได้ยาส่วนใหญ่เนาะดีแต่ดีเนี่ยดีอเมริกันใช้เนี่ยเลสิตัดตาห้องเดียอาชีพเนี่ยยากอ่ะเราบล็อกช่วยเนี่ยแต่ปีกูโดดดัสตามเราก็เชื่อสิเลยบีอาชีพเนี่ยจะปล่อยยาบีเป็นเรื่องเวลาดูขั้นพินิบีบ่เปล่าเสียเนี่ยนั่นล่ะนั่นท้องเล็กก็ท้องใหญ่ได้อเมริกันเราลงว่าเรามาขัง จะจอมชิวเด้อโอ้ลุงเอ๋ยสิตาเย่บ่ฮ้องดิ
ထွက်မဲ့လူတွေကအခုလက်ညှိုးထောင်လာပြီဆိုတော့မထွက်ရဘူးဆိုပြီးအမေကပါသေးတော့အဲ့ဒီအပေါ်မှာတဲ့စကားများပြီးရှင်းရရမယ်ဒါကမအားလာရပြဿနာပေါ့ဗျာနော်ဆိုတော့ဇော်မွေးထွန်းကပြောလိုက်တာကပြည်သူတိုင်းစစ်မှုမထမ်းလို့မရဘူးတဲ့ဒီစနစ်ကနှစ်ပေါင်းယောက်များစွာလောင်းထမ်းပြန်ပြီဆိုတဲ့အကျင့်ကိုစားပေါ့ဟိုကျင့်ဆုံးရမယ်ဒါဥပဒေပေါ့ဆိုလိုတာက ပြောခွင့်ရတဲ့ဇော်မင်းထွန်းကပြောပြချက်ဟာတော့လုံးဝတရားမဝင်ဘူးဆိုတာကတော့သူ့ကိုယ်သူမသိဘူးဗျအမှန်ကတော့2085ပြီးတော့ဒါဟိုအာဏာသိမ်းတဲ့နေ့ကစပြီးတော့မှတရားဝင်ပြဖြက်လိုက်ပြီဆိုတာရှင်းရှင်းလေးပြောသွားတာကတော့ဇော်မင်းလုံးပြန်ပြီးတော့တတိသာပြီးစဉ်းစားလိုက်ပါအောင်လို့အဲ့တော့အခုလိုဖက်ဒရယ်ဒီမိုကရေစီအစိုးရ တိုင်းပြည်ရဲ့လုံခြုံရေးကာကွယ်ရေးကိုတာဝန်ယူပြီးတော့ဆောင်ရွက်သွားမှာပါမယ်လို့ဇော်မွေးလုံးကပြောတာကတော်တော်ဘယ်လိုပြောမလဲရှစ်ဆရာလည်းကောင်းပါတယ်အတိတ်ပဲလည်းမရှိပါဘူးဘာဖြစ်လဲဆိုတော့ကမ္ဘာမှာမူရင်းစေဝါထုံးမှုထုတ်လုပ်ရုံးချမှုနံပါတ်1ဖြစ်နေတဲ့ကျွန်တော်တို့ဒီဗမာနိုင်ငံမှာကလူကိုဝှထုတ်ပစ္စည်းတမျိုးလိုအယောင်းဝယ်လုပ်တာတို့ တရုတ်နဲ့ပေါင်းဆက်ပြီးတော့လှုပ်ရှားနေကြတဲ့ကျွန်တော်တို့ဒီဗမာစစ်ဘူချုပ်ကြီးများတွေကနေပြီးတော့ဒါအလုံးအကျုံမူရင်းစေဝါကိုလှုပ်ရှားပြီးတော့မှထောက်ပြတယ်ကဘာကြီးကလည်းသိလာတဲ့အခါကျတော့မှတရုတ်ကဒီမှာအခြေအနေပေါ်မှာနာမည်ကောင်းယူပြီးတော့မှသူ့လူတွေကိုအဖမ်းပြလိုက်တယ်လေဟောကွန်မဏီတစ်ခုလှုပ်ပြီးတော့မှနာမည်ကြီးနဲ့မူရင်းစေဝါလုံးစား นี่မျိုးဆိုလုံးစားဖို့အမျိုးရာကျော်ရှိနေတဲ့ဗမာပြည်ဌာနချုပ်ထဲမှာလုံနေတာကိုတန်ဝန်ခံမှုတန်ဝန်ယူမှုကုမ္ပဏီဘုံဆောင်ဖွင့်လိုက်တဲ့ဗမာပြည်မှာတတ်ချုပ်ကိုတတ်မှုလို့တရားမှမပါဘူးဆိုတော့လည်းပဲစဉ်းစားကြည့်ရပါဗျာအဲ့ဒီတော့လက်ရှိအနေအထားမှာပြန်ကြည့်မယ်ဆိုရင်မြန်မာပြည်မှာရှိနေတဲ့အကြမ်းဖက် ဆင်းမှုဒဏ်နဲ့ကိစ္စနဲ့အမိတ်ထုတ်လိုက်တာကတော့တော်လာရင်အောင်မြင်ဖို့အတွက်ကရင်းနေဝတာပေါ့ညံဝတာပေါ့ဗျာ။ဘာဖြစ်လဲဆိုတော့ပြည်သူတရားလုံးကလက်မခံပြောတော့ကစစ်တပ်ကိုဒါကတရားဥပဒေအရအမိတ်အရဒါသူတို့ကောက်ယူတာတဲ့။ဆိုတော့ပြောတော့တမျိုးလောက်တဲ့မျိုးပေါ့ဗျာ။အဲဒီတော့သူတို့ရဲ့မအလိုတို့ရဲ့အမြန်ဆုံးပေါ့လေ ဒီကျွန်တော်တို့အရေးယူဆောင်ရွက်မဲ့အနေအထားမှာဒုဒ္ဓမှာကမလုပ်လည်းမရတစ်ဖက်ကပြန်ကြည့်မယ်ဆိုတမတိမှာစစ်တပ်အင်အားမှာလုံးဝမရှိတော့ဘိုလ်ချုပ်မူကြီးအဆင့်ဆိုတာကလေးသိန်း၅သိန်းရှိရမယ်အကူရအခြေအနေထားကတစ်သိန်းတော်မှမပြည့်ဘူးဆိုတော့ဘိုလ်ချုပ်မူကြီးမင်းအောင်လည်းကဘိုလ်မူချုပ်အဆင့်ပဲရတယ်ရှိတော့တယ်အဲ့တော့ဖွဲ့ထားလိုက်တာကခလာရတို့ခမရတို့ နော်ပြီးတော့တတ်မှတို့စက်ကခါတို့အဖွဲ့တရားတက်ဖွဲ့တရားနာမည်တွေကအမျိုးကိုစုံသွားတာပဲအရေးအတွက်တောင်မရှိဘူးအရေးအချင်းကိုမပြောနဲ့အရေးအတွက်ကိုမပြတာတိုင်ရင်တည်းရင်မှာတရားတော့ဖွဲ့ထားပြီးတော့တခါပဲဆောက်လုပ်ထားတဲ့အစီအစဉ်တွေကနီးနဲ့စာရွက်စာတမ်းနဲ့လုတ်ထားလိုက်တာဟာတွေကရုံးဝန်တန်းတွေကနော်ဌာနဆိုင်ရာရုံးဝန်တန်းနောက်တန်းတွေက ရှိတဲ့စစ်တပ်ရဲ့အများကြီးပို့လာဆိုတော့ပြောပြောပြောနေကြတဲ့အခါမှာတရင်တရင်မှာလူက90တရင်မှုထူးရင်မှုဘိုလ်ကြီးဘိုလ်ခွဲကဆရာသမားတွေကတက်ကြကလူက40ရဲဘော်က90ယောက်ပဲကြာအခုကအဲ့လိုဖြစ်နေတဲ့အနေအထားမျိုးရှိနေတယ်အဲ့တော့တကယ်ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီဆယ်ရဲ့နှစ်လပိုင်းပေါ့ထုတ်လိုက်တဲ့အမိတ်ကြော်ညာစကားတော့ပြတ်သွားပြီဆိုတာကကျွန်တော်တို့တနိုင်ငံလုံး ပြည်သူလူထုကလားလေသဘောပေါက်တယ်သို့သောဓာတ်အောက်မှာဒုတ်အောက်မှာတနက်အောက်မှာနေတဲ့လူတွေကကြောက်ပါတယ်လို့ပြောလို့ဒါပြက်ပြက်နေလို့မပြောရဲတာကလွဲလို့ကြံတဲ့လူတွေအကုန်လုံးလက်ခံတယ်ဒါကလည်းကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဟိုမအားလာကတန်းရှင်ကသူကတက်ပြီးထူလိုက်တာပေါ့ဗျာတခုတ်စီအဖို့ညှိလိုက်တာပေါ့တန်းရှင်ကြီးကတရုတ်ပြည်ယူနန်ပြည်မှာတဲ့အဲတရား သဘောနဲ့အနားယူသွားမယ်လို့လေသာထွက်လာဒါကိုပြန်ကြည့်မယ်ဆိုရင်
เนี่ยสิจนเราได้ยุบไปยูนานเนี่ยมาทอกูยาคนเสร็จเลยอุตส่าห์อายุเข็งกันเนี่ยมีรู้อุ้นเนี่ยเวงก์ปีเดียวเนี่ยอาชีพเนี่ยมีรู้ชื่ออะไรเดี๋ยวไปยูนานเนี่ยมามีเวบีไอ้อารมณ์ลีเซ่ชอบแค่ละเดี๋ยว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 เดี
Shiga, she been made Pianida. Oh, Ma'ala ya Dugaro, Bumujo, Sime Chandore, Suro, to do leve, da, sit in Agu, a yedi gine, da, Someyame anita, a good Loro de Masunido, to do a made in New Jari, Sayosa, and Lu Amu, a poma, Rodi, season nere. Then ya atemara accounted for Vido, Panjame, Sijame. ပြကြထောင်ထဲထဲမယ်ဆိုတဲ့အနေထားမျိုးတော့အကောင့်ထဲခေါ်လာကြမှာပေါ့လေဆိုတော့ကျွန်တော်တို့အဲ့ဒါကိုပြန်ကြည့်မယ့်အစားဒေါ်လာစင်မှာဆိုရင်ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့အရှိကြမ်းမှာစီးရေးစစ်တမ်းကြောင့်မအလာရဲ့ကျွန်တော်တို့ဒီရစ်မြတ်ပတ်မှုနဲ့လေကြောင်းနဲ့ပြတ်ခတ်တတ်ခဲ့မှုတွေဒုက္ခတွေမှာပို့လို့ငယ်စားဒေသမှာတော်တော်လေးဟိုဒုက္ခတွေကူညီဆော့ဆော့ရေးဖက်ကလူအဲ့
ကိုကြီးဆော့ဆော့ကိုဆူတဲ့သဘောတူညီခြင်းနဲ့စီစီနေတဲ့နေရာမှာဗမာကထိုင်းနဲ့လုံးနေဗမာလုံးမလဲကရင်ပြည်နယ်ဆောင်ခင်အန်ယူကတော့အဆုံးမချဘူးအဆုံးမတည်ဘူးစကားမပြောဘူးအဲ့ဒီတော့အမေရိကန်ကကိုကြီးမဲ့လူသားချင်းစာနာထောက်ထားမဲ့ကိစ္စဝှထုပစ္စည်းတွေက ဗမာကနေပြီးတော့ချက်ချင်နေတော့ချက်ချင်ပြူလို့ပေါင်းပြီးတော့ရိတ်စားလို့ပြီးသဘောတူညီခြင်းနဲ့အကောင့်တက်ဖို့ဆောက်လို့ဝမ်းမလားလို့စဉ်းစားကြရအဲ့ဒါစဉ်းစားကြရအဲ့တော့ဒီကြားထဲမှာလည်းခင်အန်ယူကိုမဆုံးမဖြစ်တော့တနေ့နေရာမှာတော့ခင်အန်ယူကိုတာဝန်ပေးပြီးတော့နော်ခင်အန်ယူလူမှုကေဇာကြီးအဖွဲ့တွေကတာဝန်ကောက်ခံပူသွားမှာဆိုတဲ့အပိုင်းလေးတော့ရှိလာမယ်ဒါပေမဲ့လို့ လက်ရှိအနေထားအကောင့်တွေပေါ်မှုကတော့ကဘာကိုအကျုံပြပြီးတော့အခွင့်အယူဝမှာကတော့ထိုင်းနဲ့မြန်မာနဲ့တော့နံပါတ်၁ဖြစ်ပြီးတော့ခင်အန်ယူကတော့အယိုးအရင်နဲ့ကပ်ပြီးတော့ကရင်ဒုက္ခနဲ့ကတော့ဘဝပြက်ပြီးတော့ခွေးဝဲစားပဲဖြစ်ကြတော့မှာပါအဲ့တော့ကျွန်တော်ပြောချင်တာကဒီကြားထဲမှာခင်အန်ယူကဂျပ်ပွဲစားဝင်လို့အုံးမှာပေါ့ဗျာကျွန်တော်တို့ဒီမအားရကနေလို့ခင်အန်ယူကိုလည်းပဲ တိတ်ပြီးတော့မကြည့်ဘူးဗျခေခီပီတို့ကိုရွှေကုတ်ကိုရောနောက်ပြီးတော့ထိုကုတ်ကိုရောဆိုတော့ဒီနေရာသုံးခုကမအရကခင်အန်ကိုထိုးကျွေးဖို့ဒါကစံပြီးတော့စီစီနေပါတယ်ဘီဂျီအန်ရဲ့ခင်အန်ရဲ့ရောပြီးတော့ဒါမကြခင်မှာသမတ်ရမယ်သမတ်ခံရတော့မှာပဲကရင်ပြည်သူတွေကတော့ခေါင်းဆောင်အချင်းချင်း မြင်မြင့်တရဲ့စေနာမပါရင်အတတ်လွန်တော့လေဘဝပြတ်တာပေါ့ဗျာအဲ့တော့နောက်ဆုံးကြတော့ပြည်သူတွေပဲဒုက္ခရောက်တာပေါ့ဆိုတော့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အင်မတန်မှကျွန်တော်တို့ကရင်လူတို့တွေကတော့နှစ်ပေါင်းမြောက်များစွာရာနဲ့ရာစုတဝက်ကျော်နှစ်ဆက်ခံဒုက္ခခံပြီးတော့အဆရအရမှာလူသားတိုင်းကျွတ်ခံပြီးတော့နေရတဲ့အခုအခြေအနေကြီး ကျွန်တော်တို့ကရင်လက်နက်ကိုင်အဖွဲ့တွေကလည်းမညီမညွတ်သေးဘူးအဲ့ဒီတော့မအလကန်ရက်ဆက်လိုက်တာအခြေအနေကလည်းလုံးဝမကောင်းဘူးဒါကိုကျွန်တော်တို့ကရင်ကဘယ်တော့မှညီမလဲဖြစ်နေတဲ့အနေအထားကိုပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကရင်အန်ယူကျောင်းနည်းနည်းလေးလေးသာသုံးသပ်လိုက်ချင်တာကဒီ2020နဲ့2021ကစပြီးတော့စစ်တပ်နဲ့ကရင်တို့လက်မှတ်ထိုးကြတယ်လी လက်မှတ်ထိုးကြလိုက်တာကအင်စီအေညညရေးအပြစ်ခတ်ရဆဲရေးလက်မှတ်ထိုးကြထိုးကြပြီးတဲ့ခါကျတော့ကျွန်တော်တို့ခေအနူမာကတပ်ပေါင်းစုစလိုက်တာနှစ်ပေါင်းမြောက်များစွာကနေပြီးတော့ဥဆောင်လာခဲ့တဲ့ခေအနူကျွန်တော်တို့ဒီမာတာတာတို့မာတာမာခါတို့ DAPတို့စပ်ပြီးအပြစ်အကုန်တော်တော်များများလေးဟိုတိုင်းရင်းသားနဲ့တွဲပြီးတော့ဒါတပ်ပေါင်းစုတဲ့မှာဥဆောင်လာခဲ့တာအဲ့ဒါကိုနောက်ဆုံး ဘုရားဗုမဟာမိတ်ပေါ့ဗျာတိုင်းရင်းသားမဟာမိတ်ညီတော်တပ်ပေါင်းစုလက်နက်ကိုင်အဖွဲ့အားလုံးက UNFC ကတော့
ชิมัยนาอสีเวลุโดองค์ท่านเนี่ยกากวยเยวนดีกาดิอสีเวกาถ่าพี่รอดีอสีเวกาเนี่ยเดี๋ยวตรุมาป่ารอวุโนถั่วไล่เตสุบามาเปียวบามุสุเนี่ยอภิเปถั่วไล่ถั่วพี่รออสีเวกาเปียนซะละเปียนลาพี่รอเนาะเนปี้รอกูเวซวาพี่รอเอจุมาจนเราดิตะไนงานลงคีเอ็นซีอีพอลิอเปกขะยะเสยตะไนงานลงจีญาวาพี่รอ ခင်အင်ူကလည်းပဲလက်ခုတ်လက်ဝါးတွေတီးပြီးတော့ တကယ်ပြန်ကြည့်လဲဆိုရင်မူရစ်စေဝတ်တရဲ့ခံဘဝကလူမျိုးကြီးအတွက်သမင်းရှာပူလွဲထုတ်ပြန်လိုက်တဲ့စာဒီပေါ့ဗျာမအားလာနေခင်အင်သူကတော့တူတူပြောမယ်ဆိုတော့အဲ့တုန်းကတော့ချင်းတုံတုံးတဲ့မှာအတူတူအဲ့ကြတာနောက်မှခင်ဗျမူရင်းရခါကြတော့ငါမသိပါဘူးငါမသိပါဘူးဟိုကမသိပါဘူးဖြစ်လာဒါကိုပြန်ကြည့်မယ်ဆိုရင်လက်ရှိကပအရှိတောင်အာရှမှာအကြီးမားဆုံးသောမူရစ်စေဝါဟာ ဗမာပြည်မှာကဘာဘုံမှာနံပါတ်1ထုတ်လို့မှုနောက်ပြီးတော့ကြာလည်းပဲဒီနယ်စပ်ဒေသမှာတရုတ်ဗမာနောက်ပြီးတော့ရထိုင်းလက်အိုဒီကြားထဲမှာအင်းရှင်အဖြစ်ကြီးကြီးမားမားကုမ္ပဏီကြီးထောင်ပြီးတော့နော်လောင်စံဒီဂျူရာကျော်လောက်ထားတဲ့ဗမတ်တပ်မတော်ကတန်ဝန်ခံမှုတန်ဝန်ယူမှုနဲ့လုပ်တယ်အခုဖမ်းနေတယ်အကုန်လုံးဖမ်းနေတယ်တရုတ်တွေဖမ်းနေတယ်ဝါတွေဖမ်းနေတယ် ဘနမကဘူးဘနစစ်သားဘိုးကျော်တွေမပါဘူးသူတို့ကဆယ်ပါးတိလာနေတာလည်းမေးမဟုတ်တာမလို့ဘူးမင်းအွန်လိုင်းကအစနော်ဒါကဘာကလည်းအတိပါတယ်အဲ့ဒီတော့ဒီလိုယုံညံ့တဲ့ဒီမအလားစစ်တာကြီးကနေပြီးတော့သူ့မှာကဘက်ဆုံလုံးဝမအရေးအချင်းမရှိသလိုစီဝါကြီးရတယ်ချုံချုံကြနိုင်ငံရေးရအယုံကြည်မရှိ စက်ရင်ပြင်းမှလူ90လောက်ပဲနေတော့ရှစ်သားမှသွားတော့30ရက်ပေါ့ဗျာတက်ရင်မှုတရင်ကတက်ရင်မှုသွားတာတက်ရင်မှုကလူ90ဆိုတော့တက်ရင်တရင်လူ90ဆိုတော့မြောက်အလင်ကလည်းဘုံမှုချုပ်ဘုရားဖြစ်သွားပြီပေါ့အဲ့ဒါကိုပြန်ကြည့်မယ်ဆိုရင်ခင်အင်သူကထုတ်ပြန်လိုက်တာအချက် 4ချက် 弄家老比，就说明龙啊，表表呢，比如表呢，说，天女啊，表人长啥的，哎呀个，昨年龙个，天女不表了，天女突变来的啥个，昨年龙个弄家话比的，NCE的东西，我跟你说，大么多木超切哈，一一五呢，喏，那怕就偷给他吧，比对比吧，给人的，啊，今年表的，没有，木都是不个。 လက်မခံဘူးကွယ်ထူဝိတာဘယ်လိုပြောလဲဆိုတော့အစီအဟာတဲ့ပြည်သူလူထုတွေအကုန်မဖတ်ဘူးတဲ့အစီအစာကျရခရိယာကျမ်းစာလိုပဲအင်တန်မှန်ကန်ပါတယ်ဒါကြတာလူငယ်တဲ့ဆက်ရှိဆက်ကိုအဲ့ဒီမှာတရားဝင်ကိုအစီဝင်မှာပြောတာဩဆက်ကုန်းရဲ့နေလာပဲနဲ့ထောက်လင်းမှာတော့ဒါအစီအေကိုလည်းပဲလက်မခံတော့ဘူးမအားလာဘူးနော် စကားစကားလည်းလက်မခံပါဘူးစန့်ကျင်တယ်လို့ပြောလိုက်အဲ့တော့ကျွန်တော်တို့ကပြောကျင်တာကဒီကနေ့မအလာကဘာပဲပြောပြောခင်အင်သူကဘာပဲပြောပြောကျွန်တော်တို့ပြည်သူတရားလုံးကတော့တော်ဆန်တဲ့ပွဲဝင်နေတဲ့ကျွန်တော်တို့ဒီစစ်တေအင်အားကိုပါဝင်ပန့်ဖို့ပြီးတော့မအလာအညာပြုတ်မှာပြုတ်မှာကတော့စေချဝါတဲ့ဆိုကသူကအဲ့ဒီ ဆယ်ရည်နှစ်နလဘန်းနဲ့ထုံးနဲ့ဆယ်လီထုတ်ပြန်လိုက်တယ်မှာဒါအော်တိုမက်တစ်ခင်ဗျာဒီငွေတွေရောလူလပိုင်းတွေရောဆိုတာကကျွန်တော်တို့တို့လန်ရေးအားတဲ့ကိုတပြုံလုံးကိုကြောက်လာတယ်ဒါပေမဲ့လို့အဲ့ဒီတဲမှာကျွန်တော်တို့ဒီဆန်းဆန်းစင်စပွေးတဲမှာကတော့ကျွန်တော်တို့စုံကျူးတွေပါလာအဲ့ဒါလေးပဲစနစ်ကြမ်းနေစီစစ်ပြီးတော့ပဲဒါကျွန်တော်တို့အဆုံးချပြီးတော့နှစ်တို့ရက်တို့တဲမှာပဲကျွန်တော်
ပြောခြင်းတယ်အဲ့တော့အားလုံးကိုကျေးဇူးတင်ပါလေကျွန်တော်တို့ဒီတွေကဘယ်လိုပဲဖြစ်ဖြစ်နားလည်မှုရှိရမယ်
อาชีพยามาจนเราดูสิมหาเมตตาบุญเราพูดจากขี้อายเราพูดอันนั้นช่ามาสุยอินเนี่ยชินุกาเลยหันเจนีลาบีจนเราดูขี้อายนิกาเราอภูบาเราเสียพี่เราทุลุเราพยายามเลยสุดเราซีจินเนี่ยทำบ่เปล่าจนเราดูสิยังเป็นป่วยเอาอย่างบ่ขับคนเดียวไม่ได้บ่เปล่าเสียทั้งหมดเราเชื่อหนีไปเราอากงเทไม่เชื่อกินโคโรมาบ่เอ็ดยี่ปีกูมุ่งเด็กอะไรสั่นเลยแต่จอมเราล้มว่าสูญเสียมีชีวะบุรุษจนเราพยายามเลย แล้วจนเราดูที่ดูที่ประมาณสี่เดือนปีดูเด็กอะไรมันมันกันกันเนี่ยแต่เพื่อนวุ้นนี่เจ้าจนเราดูที่ตัวเราเองอาจจะเล่นกันจนเราดูที่มาอารมณ์แต่เดือดร้อนอ่ะพี่ว่ากูนี่จะว่าอารมณ์เยอะจริงเลยแต่มาเลยว่าจนเราเอาไว้ข่าวเราอันนี้เราเอาไว้ยังไม่รู้เยอะจริงเนี่ยนี่คงชอบ